မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူဒ္ဓဖြစ်မျှဝေပေးနေတာကတော့ Spaplet ဂျိုးရဲ့ပြစ်ချက်ကြောင့်အင်ဂျင်တုန်ခါခြင်းပြဿနာတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူဒ္ဓဖြစ်မျှဝေပေးနေတာပဲဖြစ်ပါတယ်အင်ဂျင်တုန်ခါနိုင်တဲ့ပြစ်ချက်တွေကတော့အများကြီးပဲရှိပါတယ်အဲ့ဒီထဲကမှဘက်စီအင်ဂျင်တွေမှာဆိုရင် Spaplet တွေကအင်္ဂလိပ်ရှင်းကွိုင်ကနေပြီးတော့ဓာတ်ရိုက်မီးပေးကြတယ်ဒါပေမဲ့တချို့ကားတွေမှာဆိုရင်တချို့အင်ဂျင်တွေမှာဆိုရင်Spaplet တွေကို distributor ကနေပြီးတော့ plug ကြိုးတွေနဲ့မီးပေးကြတာပဲဖြစ်ပါတယ်။အဲ့လိုပုံစံမျိုး plug ကြိုးတွေကနေပြီးတော့ပြစ်ချက်ရှိတဲ့အခါမှာ engine တုန်ခါတဲ့ပြစ်ချက်တွေဆက်နှုံးမရတဲ့ပြစ်ချက်တွေကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာကတော့ plug ကြိုးတွေပြစ်ချက်ရှိတဲ့အခါမှာ engine တုန်ခါတဲ့ပြဿနာတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူဒ္ဓဖြစ်မျှဝေပေးနေတာပဲဖြစ်ပါတယ်။ဓာတ်ဆီအင်ဂျင်တွေမှာကတော့ plug ကြိုးတွေကအရန်ကိုအရေးကြီးတာပဲဖြစ်ပါတယ်။ဒါကတော့ plug ကြိုးတွေပဲဖြစ်ပါတယ် Spaplet ရဲ့ cable ပဲဖြစ်ပါတယ် distributor တိုက်တွေမှာအသုံးပြုတာပဲဖြစ်ပါတယ်ဒါကတော့ distributor အုံပဲဖြစ်ပါတယ်ဒါကတော့ကားရဲ့ battery ပဲဖြစ်ပါတယ်ဒါကတော့ ignition system ရဲ့ distributor တိုက်ပုံစံပဲဖြစ်ပါတယ်ဒီနေရာကတော့ ignition coil ပဲဖြစ်ပါတယ်ဒါကတော့ distributor ပဲဖြစ်ပါတယ်ဒီနေရာကတော့ Spaplet ပါဒါကတော့ Spaplet ရဲ့ cable ပဲဖြစ်ပါတယ် high tension cord လို့လည်းခေါ်တာပဲဖြစ်ပါတယ်ဆက်နှိုးလိုက်တဲ့အခါမှာဆိုလို့ရှိရင်တော့ ignition coil ထဲမှာ high voltage ထွက်ပါတယ် high voltage ထွက်အောင် contact breaker နဲ့ condenser ကနေပြီးတော့လှုပ်ဆောင်ပေးတာပဲဖြစ်ပါတယ် ignition coil ထဲမှာကတော့ primary coil ရဲ့ secondary coil ရဲ့ဆိုပြီးတော့ရှိပါတယ် primary coil မှာကတော့ပထမဆုံးလျှက်စစ်စီးဆင်းနဲ့အဲဒီကနေပြီးတော့မှ contact breaker နဲ့ condenser ကနေပြီးတော့လှုပ်ဆောင်ပေးတဲ့ပေါ်မူတည်ပြီးတော့ secondary coil မှာ high voltage ထွက်တယ်အဲဒီ high voltage ကdistributor စီကိုရောက်ရှိမှာပဲဖြစ်ပါတယ် distributor မှာဆိုရင်တော့ rotor ရှိပါတယ် rotor ကနေပြီးတော့လဲပြီးတော့မှအလဲကျနဲ့မီးကူးပေးတာပဲဖြစ်ပါတယ်ဥမာအနေနဲ့ firing order က1342ဆိုလို့ရှိရင်1ကိုအရင်ပေးတယ်ပေးပြီးရင်3ပြီးရင်4ပြီးရင်2အစားရှိသည့်ဖြင့် firing order လို့ခေါ်တဲ့မီးပေါက်စင်အရာကိုမီးကူးပေးတာပဲဖြစ်ပါတယ် distributor ကနေပြီးတော့Spaplet တွေကိုမီးကူးပေးဖို့အတွက်က plug cable ကလိုအပ်တာပဲဖြစ်ပါတယ် Spaplet ရဲ့ cable လိုအပ်တာပဲဖြစ်ပါတယ် Spaplet cable ကနေပြီးတော့မှ Spaplet စီကိုမီးရောက်မယ်အဲဒီကနေပြီးတော့မှ Spaplet ကနေပြီးတော့ convention chamber လို့ခေါ်တဲ့မီးလောင်ကန်တွေကိုမီးကူးပေးတာပဲဖြစ်ပါတယ်ဒါကတော့ ignition system လို့ခေါ်တဲ့ engine ရဲ့မီးပေးစနစ်ရဲ့အလုပ်ပုံပဲဖြစ်ပါတယ်ဒါကတော့ Spaplet cable ပဲဖြစ်ပါတယ်ဒါကတော့6လုံးလုံး engine ပဲဖြစ်ပါတယ်ဒါကတော့ center cable ပဲဖြစ်ပါတယ် center cable ဆိုတာကတော့ ignition coil ကနေပြီးတော့မှ distributor ကိုလာတဲ့ point ပဲဖြစ်ပါတယ် cable ပဲဖြစ်ပါတယ် distributor စီကိုရောက်ပြီးသွားတဲ့အခါမှာ distributor မှာရှိနေတဲ့ dlet လေးက rotor လေးကနေပြီးတော့လဲမယ်လဲပြီးတော့မှ6လုံးတို့ engine ဆိုလို့ရှိရင်လည်း6လုံးတို့ရဲ့မီးပေါက်စင်အတိုင်းမီးကူးပေးတာပဲဖြစ်ပါတယ်ဥမာအနေနဲ့ဒါက1ဖြစ်မယ်2ဖြစ်မယ်3ဖြစ်မယ်အစားရှိသည်ဖြင့်ဒီမှာဆိုလို့ရှိရင်တော့ plug ကြိုး6ခုကိုတွေးရမှာပဲဖြစ်ပါတယ်ဒါကတော့သက်ဆိုင်ရာစလင်ဒါအသီးသီးကို plug ကြိုးတွေနဲ့မီးကူးပေးထားတာပဲဖြစ်ပါတယ်ဒါကတော့ Spaplet ရဲ့ cable လို့ခေါ်တဲ့ plug ကြိုးတွေပဲဖြစ်ပါတယ် plug ကြိုးတွေဆိုလို့ရှိရင်တော့ကားရဲ့ model အလိုက်ပုံစံတွေကတော့အမျိုးမျိုးရှိပါတယ်ဒါကလည်း plug ကြိုးတွေပဲဖြစ်ပါတယ် distributor ကလာတဲ့ plug ကြိုးတွေကဒီလိုပုံစံမျိုးသက်ဆိုင်ရာစလင်ဒါအသီးသီးလိုက်ကိုချိတ်ဆက်သွယ်တန်းထားတာပဲဖြစ်ပါတယ်ဒါကြောင့်မို့စလင်ဒါရဲ့အနီးဝေးပေါ်မူတည်ပြီးတော့ plug ကြိုးတွေရဲ့အလျားကလည်းကွဲပြားနိုင်တာပဲဖြစ်ပါတယ်အလျားတွေကတစ်ခုနဲ့တစ်ခုမတူနိုင်ပါဘူးဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ plug ကြိုးမှာပြစ်ချက်တစ်ခုရှိတဲ့အခါမှာ plug ကြိုးတွေကိုလဲတဲ့အခါမှာဆိုရင်သူ့ရဲ့အလျားတူတဲ့ plug ကြိုးကိုသာထည့်ပြီးဖို့လိုအပ်တာပဲဖြစ်ပါတယ်အလျားမတူဘူးဆိုလို့ရှိရင်တော့မီးကူးအားကလည်းတူမှာမဟုတ်ပါဘူးဘာကြောင့်လဲဆိုတော့အလျားကွာတယ်ဆိုရင်သူတို့ရဲ့အတွင်းထဲကခုခံအားလို့ခေါ်တဲ့ resistance ကလည်းကွဲပြားမှာပဲဖြစ်ပါတယ်ဒါကြောင့်မို့ plug ကြိုးတွေကိုလဲတဲ့အခါမှာမိတ်ဆွေတို့အနေနဲ့အလျားတူတဲ့ plug ကြိုးကိုသာတေချာလဲပေးဖို့လိုအပ်တာပဲဖြစ်ပါတယ်ဒါကလည်း Spaplet ရဲ့ cable ပဲဖြစ်ပါတယ် plug ကြိုးတွေမှာဆိုရင်ဒီလိုပုံစံမျိုး socket တွေပါပါတယ်ခါလီကြလို့ရှိရင် plug ကြိုးရဲ့ပြည့်ချက်ကြောင့်မဟုတ်ဘဲနဲ့ဒီလိုပုံစံမျိုး socket တွေကလူးဖြစ်ပြီးတော့လေ engine တုန်ခါတဲ့ပြဿနာတွေပလက်မခုတ်တဲ့ပြဿနာတွေဆက်နှုံးမရတဲ့ပြဿနာတွေကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါကတော့ Spaplet ကြိုးတွေမှာပြစ်ချက်ရှိနေတဲ့အခါမှာကြုံတွေ့နိုင်တဲ့အများဆုံးပြစ်ချက်တွေပဲဖြစ်ပါတယ်နံပါတ်1အနေနဲ့ကတော့ engine ချက်မီးတွေလင်းမယ်နံပါတ်2အနေနဲ့ကတော့ engine slow မငြိမ်တဲ့ပြဿနာတွေကိုကြုံတွေ့နိုင်ပါတယ်နံပါတ်3အနေနဲ့ကတော့ engine ဆက်တည်တဲ့ပြဿနာကိုလည်းကြုံတွေ့နိုင်ပါတယ်နံပါတ်4အနေနဲ့ကတော့ engine တုံတဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်နံပါတ်5အနေနဲ့ကတော့ misfire ပြဿနာတွေ backfire ပြဿနာတွေကိုလည်းဖြစ်စေနိုင်တာပဲဖြစ်ပါတယ်
ဒါကတော့ပလက်ကျိုးတွေရဲ့ပြစ်ချက်ပဲဖြစ်ပါတယ်ပလက်ကျိုးတွေကပေါက်နေတာပလက်ကျိုးတွေကမီးမကူပေးတာပလက်ကျိုးတွေမကောင်းတဲ့အခါမှာ spark plug ကလည်းမီးထွက်မှာမဟုတ်ဘူးအဲ့ဒီအခါမှာ misfire ဖြစ်မဲ့ backfire ဖြစ်ပြီးတော့ engine ချက်မီးကိုလည်းလင်းစီမှာပဲဖြစ်ပါတယ်စလင်ဒါတွေထဲမှာဆိုလို့ရှိရင် plug ကနေပြီးတော့မီးကူပေးပြီးတော့မှမီးလောင်ပေါက်ကွဲတာဖြစ်တဲ့အတွက် spark plug ရဲ့ကျိုးကြောင့် spark plug ကိုလည်းမီးမရောက်ဘူးအဲ့ဒီအခါမှာ spark plug အလုံးမလုံးတဲ့အတွက်ကို combustion ချိန်မှာကလည်းမီးလောင်မှာမဟုတ်ဘူးအဲ့ဒီအခါမှာလောင်ကျွမ်းပေါက်ကွဲမှုလုပ်ငန်းစဉ်တွေကလည်းမှားယွင်းပြီးတော့ misfire backfire ဖြစ်ပြီးတော့ engine ချက်မီးကိုလင်းစီမှာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ပလက်ကျိုးရဲ့ပြစ်ချက်ကြောင့်ပလက်မခုတ်တဲ့အခါမှာ engine slow မငြိမ်တဲ့ပြဿနာတွေစက်တည်တဲ့ပြဿနာတွေကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဥပမာအနေနဲ့လေလုံးလုံး engine မှာဆိုရင်ပလက်ကျိုးတစ်ခုပြစ်ချက်ရှိတဲ့အခါမှာသုံးလုံးပဲဆိုလို့ရှိရင်တော့တိတ်ပြဿနာမရှိပေမဲ့လည်းတကယ်လို့မှစလင်ဒါနှလုံးမှာပြစ်ချက်ရှိနေတဲ့စလင်ဒါနှလုံးရဲ့ပလက်ကျိုးမကောင်းဘူးဆိုလို့ရှိရင်တော့ engine ဆက်ထိုးရမှာပဲဖြစ်ပါတယ်ဒါအပြင် engine တုံခါတဲ့ပြဿနာကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါအပြင်ဆက်ထိုးရတဲ့ပြဿနာကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်အင်ဂျင်တုံခါတဲ့ပြဿနာတွေဆက်ထိုးရတဲ့ပြဿနာတွေကလည်းပလက်ကျိုးရဲ့ပြစ်ချက်ကြောင့်ဖြစ်နိုင်လို့ပလက်ရဲ့ပြစ်ချက်ကြောင့်ဒါမှမဟုတ်ရင် distributor ရဲ့ပြစ်ချက် ignition coil ရဲ့ပြစ်ချက်တွေကြောင့်လည်းဖြစ်စေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ပလက်ကျိုးကိုလည်းတေချာစစ်ဆေးဖို့လိုအပ်တာပဲဖြစ်ပါတယ်ဒါကတော့ပလက်ကျိုးတွေပြစ်ချက်ရှိတဲ့အခါမှာအများဆုံးကြုံတွေ့နိုင်တဲ့ပြဿနာတွေပဲဖြစ်ပါတယ်ဒါကတော့ပလက်ကျိုးတွေကိုကောင်းမကောင်းစစ်ဆေးတာပဲဖြစ်ပါတယ်ပလက်ကျိုးတွေကောင်းမကောင်းကိုတော့အမြင်နဲ့လည်းစစ်ဆေးလို့ရပါတယ်ဒါအပြင်ငုတ်တွေကချောင်းမချောင်းကိုလည်းစစ်ဆေးလို့ရမှာပဲဖြစ်ပါတယ်ဒါအပြင်ပလက်ကျိုးတွေမှာရှိနေတဲ့ခုခံအားကိုတိုင်းတာပြီးတော့လည်းစစ်ဆေးလို့ရမှာပဲဖြစ်ပါတယ်ပလက်ကျိုးတွေကတော့အမျိုးအစားပေါ်မူတည်ပြီးတော့သူတို့ရဲ့ခုခံအားတွေကတစ်ခုနဲ့တစ်ခုတော့မတူနိုင်ပါဘူးအုံးမီတာကိုအသုံးပြုပြီးတော့ပလက်ကျိုးတွေရဲ့ခုခံအားကိုတိုင်းတာစစ်ဆေးလို့ရမှာပဲဖြစ်ပါတယ်ဒါအပြင်အတွင်းထဲမှာပလက်ကျိုးတွေကဒါအပြင်အတွင်းထဲမှာပလက်ကျိုးတွေကပြက်မပြက်ကိုလည်းစစ်ဆေးလို့ရမှာပဲဖြစ်ပါတယ်ဒါကတော့ပလက်ကျိုးတွေကိုစစ်ဆေးတဲ့အခါမှာသူတို့ရဲ့ခုခံအားအကြမ်းမြင့်ပဲဖြစ်ပါတယ်တော်တော်များများပလက်ကျိုးတွေမှာဆိုလို့ရှိရင်တော့သူတို့ရဲ့ခုခံအားအုံးက 5.12 ကနေပြီးတော့ 12.34 ကီလိုအုံးလောက်ရှိမှာပဲဖြစ်ပါတယ်ဒါကလည်းမိတ်ဆွေတို့ကိုထပ်မရှင်းပြခဲ့သလိုပဲပလက်ကျိုးရဲ့အမျိုးအစားပေါ်မူတည်ပြီးတော့သူတို့ရဲ့ခုခံအားကလည်းပြောင်းလဲနိုင်တာပဲဖြစ်ပါတယ်ဒါအပြင်ပလက်ကျိုးရဲ့အလျားပေါ်မူတည်ပြီးတော့သူတို့ရဲ့ခုခံအားကပြောင်းလဲနိုင်ပါတယ်ဒါကြောင့်မိတ်ဆွေတို့အနေနဲ့နံပါတ်1မှာအသုံးပြုတဲ့ပလက်ကျိုးနံပါတ်2မှာအသုံးပြုတဲ့ပလက်ကျိုးအစားရှိသည့်ဖြင့်ပလက်ကျိုးတွေကိုဖြုတ်တဲ့အခါမှာသို့မဟုတ်ပလက်ကျိုးတွေကိုလဲတဲ့အခါမှာတေချာကျူးဆိုင်ဖို့လိုအပ်တာပဲဖြစ်ပါတယ်လုံးဝမှားယွင်းပြီးတော့လဲလို့မရပါဘူးပလက်ကျိုးတွေကိုမှားပြီးတော့လဲမိတဲ့အခါမှာ engine slow မငြိမ်တဲ့ပြဿနာကိုလည်းကြုံတွေ့နိုင်ပါတယ်ဘာကြောင့်လဲဆိုတော့ပလက်ကမီးကောင်းကောင်းမခုတ်တဲ့အတွက်ကိုဒီလိုပြဿနာတွေကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူတာဖြစ်မျှဝေပေးခဲ့တာကတော့ပလက်ကျိုးရဲ့ပြစ်ချက်ကြောင့်အင်ဂျင်တုံခါတဲ့ပြဿနာတွေစက်တည်တဲ့ပြဿနာတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူတာဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ